လုံးမဲမင်္ဂလာညချမ်းလေးပါရှင်ဆန်နီရဲ့ချစ်တော်ပေတက်လေးတွေကိုပြန်လဲကြိုဆိုလိုက်ပါရနော်ဒီနေ့မှာတော့ဆန်နီကဝါဝတုတ်တုတ်ဖတီးမလေးတွေကိုထီထီမိမိဖြစ်အောင်တမလို့ရတဲ့ဆက်ဆန်နီ၃မျိုးကိုရမရေဘူးတို့တာအဖြစ်ပြောပြပေးသွားမှာပဲဖြစ်ပါရရှင်ဒီနည်းတွေကိုသုံးပြီးရှင်တို့ကြီးစရာမလိုပဲရှင်တို့ချစ်သူဖတီးဝါတုတ်လေးတွေကဘလောက်ဝါဝါထီထီမိမိတမနိုင်ကျန်းနိုင်မှာပဲဖြစ်ပါတယ်နော်အဝလွန်နေသူဖတီးမလေးတွေအနေနဲ့ချစ်တင်းတော့တဲ့အခါမှာတာယာမှုအပြည့်အဝမရနိုင်ဘူးလို့ပြောကြပါတယ်တကယ်တော့ဒါဟာမှန်တယ်လို့မှန်ပေမယ့်လိမ့်မှုဆိုင်ရာတာယာတဲ့အထီးအတွေ့ခံစားမှုကိုအပြစ်အဝမခံစားနိုင်ဘူးဆိုတာတော့မဟုတ်ပါဘူးအခုပြောပြမယ်ပိုင်းခွက်သုံးခွက်နဲ့ဆိုရင်တော့ကိုယ်အလေးချိန်များပြီးအဝလွန်နေတဲ့ဖတီးလေးတွေဆက်ဆက်ကိုခါသွားမှာပဲဖြစ်ပါလိမ့်ရှင်နံပါတ်၁လေကြီးထိုးရိုးရိုးလေကြီးထိုးရိုးရိုးပိုင်းခွက်ကတော့လူတိုင်းအတွက်အခြေခံအကျဆုံးနဲ့စိတ်လှူရှားစရာအကောင်းဆုံးသမဏီတစ်မျိုးပဲဖြစ်ပါလိမ့်ရှင်ဖတီးဝါဝါကိကိဖောင်ဖောင်လေးတို့အတွက်လေဒီသမဏီကတိတ်ကိုထီထီမိမိရှိစေတာပါနော်လေကြီးထိုးရိုးရိုးနဲ့ကျန်တဲ့အခါဖတီးမလေးဖောင်ဖောင်ရဲ့တင်မာတစ်ဖက်တစ်ချက်အောက်မှာခေါင်းတစ်ခုစီခုထားပြီးဆက်ဆန္ဒကကြိတ်တာကိုပုံမှုထီရောက်မှုရှိစေပြီးနက်နက်ဆိုင်ဆိုင်ထီထီမိမိဝင်ရောက်စေပြီးဖတီးမလေးအဖိုးဖားမလေးပက်လက်လန်နေတဲ့ပုံစံအတိုင်းနေကြီးမြင့်ကြီးနဲ့အရသာထူကြီးကိုထီထီမိမိရာစီမှာပဲဖြစ်ပါလိမ့်ရှင်။နံပါတ်၄ရင်ချင်းအပ်ထိုင်လျက်တိုင်းခွက်ဖတီးမဖောင်ဖောင်လေးတို့အတွက်နောက်ထပ်အကောင်းဆုံးသောတိုင်းခွက်တစ်ခုကတော့ရင်ချင်းအပ်ထိုင်လျက်တိုင်းခွက်ဖြစ်ပါလိမ့်။ဒီတိုင်းခွက်ဟာအမျိုးသားဖြစ်သူကထိုင်ကုန်သူမဟုတ်ဆိုဖာပေါ်မှာထိုင်လျက်အနေအထားနေရာယူပြီးဖတီးမလေးကိုကိုနဲ့မျက်နှာချင်းဆိုင်အပေါ်ကနေထိုင်ခိုင်းပြီးတော့အချစ်အတန်ကြီးကိုခိုင်းပြီးဖိချခိုင်းပြီးတော့တအားချမ်းပေးရမယ့်နီလန်လေးပဲဖြစ်ပါရဲ့နော်ဖတီးမလေးကိုအားရှိသလောက်သာတီးခိုင်းလိုက်ပါနော်ခန္ဓာကိုလှုပ်ရှားမှုပုံမှုကောင်းမွန်လဲကူစေဖို့ဒူမရဲ့ခြေဘဝတစ်ဖက်ကိုရမ်းပြင်ပေါ်မှာချထားခိုင်းလို့ရပါတယ်ဒါကဆက်ဆံချိန်မှာထိုးဖောက်ဝင်ရောက်ဖို့ပုံမှုလဲကူစေပြီးခံစားမှုအထွတ်အထိပ်ကိုရစေမှာဖြစ်ပါတယ်ဒီနီလေးကလည်းဖတီးမဖောင်ဖောင်လေးကိုအချစ်ပွဲလေးထဲမှာယူယူမှုအရသာထိုးကြည့်ကိုရှိစေမှာဖြစ်ပြီးဝိကြအောင်လည်းဆွမ်းဆောင်ပေးနိုင်ပါတယ်နော်နံပါတ်3မြင်းစီတိုင်းခွက်နောက်ဆုံးပြောပြပေးမယ်မယိုးနိုင်တဲ့ထီထီမိမိအကောင်းဆုံးတိုင်းခွက်လေးတစ်ခုကတော့မြင်းစီတိုင်းခွက်လေးပဲဖြစ်ပါလိမ့်ရှင်ဒီတိုင်းခွက်ဟာဖတီးမလေးကိုရှင်တို့ရဲ့အပေါ်ကနေဥဆောင်ခိုင်းပြီးကစားရမယ့် position ဖြစ်ပါတယ်မြင်းစီတိုင်းခွက်ကဖတီးမဖောင်ဖောင်လေးတို့အတွက်မိမကိုအင်္ဂါအစီကိုလှုပ်ဆောင်နိုင်မဲ့အထီးရောက်ဆုံးတိုင်းခွက်တစ်ခုဖြစ်ပြီးအမျိုးသားရဲ့အနေနဲ့ကိုယ့်ရဲ့ခြေထောက်နှစ်ဖက်ကိုအိယာပေါ်မှာဖြောင်းဖြောင်းတန်းတန်းချခင်ထားခြင်းဖြင့်ပါတနာရဲ့အတွင်းကိုနက်နက်ဆိုင်ဆိုင်ထထဝဝင်ထိုးဖောက်ဝင်ရောက်နိုင်ဖို့ကူညီပေးနိုင်ပါရဲ့နော်ဒီနည်းလေးကိုသာသုံးပေးရင်နော်ဖတီးမလေးကိုအချစ်ရည်ဒါမရအစီမရရှံထွက်ထိုးပေါက်လာစေတော့မှာဖြစ်ပါရဲ့ရှင်အားလုံးပဲနားထောင်ပေးကြလို့ကျေးဇူးတင်ပါတယ်ရှင်